ုပ်သမားတွေလောက်ခလာစာတိုးမြင့်ပေးဖို့အတွက်တောင်းဆိုခဲ့တယ်။ရွှေပြည်သားဆက်မှုဆောင်ကဆက်ယုံသုံးယုံပေါင်းပြီးတော့ဆန္ဒပြမှုမှာဝင်ရောက်ကူညီဖြည့်ရှင်းပေးခဲ့တဲ့ကိုသူဇော်ကြည်ဝင်းနဲ့ကိုနိုင်ဇော်ကြည်ဝင်းတို့ကိုရန်ကင်းမြို့နယ်တရားရုံးမှာပုံမှန်ရုံးထုတ်ခဲ့ပါတယ်။ဒီသတင်းကိုတော့ Eleven Web TV ကသတင်းနောက်ဖြိုးချုပ်လင်းကတွားရောက်သတင်းရယူထားတာပါ။အလို့သမားရဲ့ကုညီဆောင်ရပေးမှုကြောင့်ပုံမှန်9 9ခါခွင့်နဲ့တရားစွဲဆိုခံထားရတဲ့ကိုနိုင်ဇော်ကြည်ဝင်းနဲ့ကိုသူဇော်ကြည်ဝင်းကိုတော့ဒီကနေ့ဒီဇင်ဘာလ3ရက်နေ့မှာရန်ကင်းမြို့နယ်တရားရုံးမှာရုံးထုတ်စစ်ဆေးခဲ့ပါတယ်။ဒီကနေ့ရုံးထုတ်စစ်ဆေးမှုကိုတော့ရဲခေါ်တပ်တွေကိုတရားရုံးမှာမရှင်းလင်းသည့်များကိုပြန်လည်မေးမြန်းကြေညာပြုလုပ်ခဲ့ပါတယ်။ကိုသူဇော်ကြည်ဝင်းနဲ့ကိုနိုင်ဇော်ကြည်ဝင်းကိုရန်ကင်းမြို့နယ်တရားရုံးမှာဒီဇင်ဘာလ3ရက်နေ့နေ့လယ်12နာရီဝန်းကျင်လောက်မှာရုံးထုတ်ခဲ့ပါတယ်။ဒီနေ့ရုံထုတ်ဆစ်ဆေးမှုမှာတော့အခင်းဖြစ်ပွားခဲ့တဲ့ရွှေပြည်သားမြို့နယ်18ရပ်ကွက်မှာတရက်လိုပြတက်တဲ့ရပ်ကွက်အုပ်ချုပ်ရေးမှုကိုမြို့နယ်တရားသူကြီးမှမရှင်းလင်းတဲ့အချက်များကိုပြန်လည်မေးမြန်းဆစ်ဆင်းခဲ့ပါတယ်။ဒီလိုဆစ်ဆေးရာမှာရွှေပြည်သားမြို့နယ်အတွင်းကဖြစ်ပွားခဲ့တဲ့အလုံသမားများတပိတ်မှောက်မှုမှာကိုတူဇော်ကြည်ဝင်းနဲ့ကိုနိုင်ဇော်ကြည်ဝင်းကိုခွဲခြားသိရှိခဲ့ခြင်းရှိမရှိဆန္ဒပြပြီးရုံရင်းစံခတ်ဖြစ်မှုမှာကိုတိုင်းကိုကျက်အနားမှာရှိခဲ့ခြင်းရှိမရှိအစရှိတဲ့အချက်9ချက်ကိုပြန်လည်မေးမြန်းခဲ့ပါတယ်။ဒီလိုမင်းမြတ်ခဲ့မှုအပေါ်ကိုလည်းတရားလိုပြတတ်တဲ့မှာတိကျစွာဖြေကြားနိုင်ခြင်းမရှိတာကိုတွေ့ရပါတယ်။အခုလိုဆစ်ဆဲမင်းမြတ်မှုနဲ့ဒီကနေ့ရုံထုတ်ဆစ်ဆဲမှုကိုတော့ကိုနိုင်စော်ကြည်ဝင်းနဲ့ကိုသူစော်ကြည်ဝင်းတို့ဘက်မှလိုက်ပါဆောင်ရွက်ပေးနေတဲ့တရားလွှတ်တော်ရှေ့နေဦးနေလင်းအောင်မှအခုလိုပြောပါတယ်။ဒီနေ့ကဟိုနေတရားရုံက18ရက်ကအုပ်ချုပ်ရေးမှုပေါ့နော်ခေါ်ပြီးတော့သူကမရှင်းတာရုံမေးနေတယ်ခေါ်မေးတယ်။အဲတော့အချက်မေးခွန်းခုနှစ်ခုပေါ့နော်ခေါ်မေးတယ်သူမရှင်းတာလေးမေးပြီးတော့ဒီ18ရက်18ရက်နေ့ကျရင်ဒီသူဇော်ကြည်ဝင်းနိုင်ငံတော်ကို final match မှာနော်မိကချင်းတွေ match ပြမှာရုံးကခေါ်ပြီးတော့ရုံးမေးမေးတာပေါ့နော်မရှင်းတာလေးကိုမေးတာအချက်လေးတွေမရှင်းတဲ့အချက်လေးကိုရုံးမေးနေနဲ့မေးတာဟုတ်ကဲ့ဘာပြောရှင်းလဲဆိုတော့သူ့အနေနဲ့တော့ तू မသိတာတော့ तू မသိဘူးပဲပေါ့နော်ခုနကပြော तू သိတာကအကောင်ပဲ तू ထွက်သွားလို့ရတာပေါ့ तू မသိတဲ့ဟာတော့ तू ဟိုနေခုနကပြောရင်ဒါပြီးတော့ तू ထွက်လို့တော့မထွက်ရင်ကျွန်တော်တို့ကထပြီးတော့မေးခွန်းအစ်စ်ပြန်မေးမှာပေါ့နော်ဟုတ်ကဲ့ तू ဘာမှသိကြတိကြမသိဘူးအရှင်းပြောမှဆိုရင်အရှင်းကြားစကားတွေပေါ့နော်အရှင်းကြားစကားရထင်မြင်ချက်လေးတွေသူရထင်မြင်ချက်တွေကိုပဲပြောသွားတာပါကိုလာကျော်ကြာမြင့်ခဲ့တဲ့အဆိုပါအမှုကိုတော့လာမယ့်ဒီဇင်ဘာလ18ရက်နေ့မှာအပိသက်အမိန့်ချမှာမှာဖြစ်ပါတယ်ပြီးခဲ့တဲ့ဖေဖော်ဝါရီလ20ရက်နေ့တုန်းကရွှေပြည်သားဆက်မှုဆောင်မှာရှိတဲ့အီလန်မြန်မာဆက်ယုံအပါအဝင်ဆက်ယုံ၃ယုံပူးပေါင်းပြီးတော့ဆန္ဒပြမှုမှာအလို့သမားတွေဘက်ကလိုက်ပါပြီးတော့ဆောင်ရွက်ပေးခဲ့တဲ့ကိုသူဇော်ကြည်ဝင်းနဲ့ကိုနိုင်ဇော်ကြည်ဝင်းတို့ကိုပုံမှန်905ခါခွေးနဲ့တရားစွဲဆိုထားတာဖြစ်ပါတယ်